ဒီကနေ့ကျွန်တော်တို့ကလည်းကျွန်တော်ပြရတယ်ကျွန်တော်ဒီကနေ့ကလည်းကျွန်တော်တို့လည်းဆိုတော့အရှင်ဘုရားပြောတယ်ကိုယ်စိတ်ကိုဒီပါပဲကိုယ်စိတ်ကိုအတိသေးတဲ့အချိန်တွေကကိုယ်စိတ်မှာပူပါဖြစ်တယ်လို့အတိတဲ့အချိန်တွေကအဲ့ဒါအဝိဇ္ဇာမဟုတ်ဘူးလားမောဟမဟုတ်ဘူးလားအလိုရှိလို့နော်အဲ့တော့ဥဒ္ဒါကျွန်တော်တရားဒီဘလုံးအစစ်မြစ်တဲ့ဝိပဿနာကမ္မဋ္ဌာန်းဖြစ်လို့ဆိုတာအာရ
့အချိန်မှာလည်းနှလုံးသွင်းပြောင်းပြုတ်အဲ့လိုပြောင်းတတ်ဖို့ကတော့ခုနတန်လို့အပြောင်းပြေးလို့ဒီမှာများတော့လေ့ကျင့်ပါရခုဆိုတော့ကျွန်တော်တို့လူ ਆ ရှိနေတဲ့အစည်းအဝေးကိုအားလုံးမြင်ရတာနော်ဆိုလိုတာကကြည့်လိုက်မယ်ဆိုဘုရားပကြီးဘုရားလည်းမြင်မယ်အဲ့လိုကလည်းလေ့ကျင့်အတက်ထားတဲ့ပစ္စည်းပစ္စည်းအောက်ကိုကြည့်လိုက်တဲ့ဘုရားပေါ်စိုးရီကိုထိုင်နေတဲ့ပုံတွေအားလုံးသိကြပါတယ်ဒီလိုတွေအခုကျွန်တော်မြင်တဲ့ဝင်နေမှလာကြည့်မယ်ဆိုအဲ့ပုံလေးတွေအခုလုံးပေါ်နေပါတယ်ဒါပေမဲ့ကျွန်တော်ဗာမြင်လဲဆိုတော့ကျွန်တော်ကြည့်ရတယ်ကျွန်တော်ဒီလိုတွေဘုရားနဲ့ပြဇော်ကြီးငါပါတရားဟောနေတဲ့ပုံကြီးကျွန်တော်အဲ့ပုံမှန်မြင်တယ်သူကဘောင်လဲပြန်မောင်းနေရတယ်ဒီလိုမဟုတ်ဘူးအဲ့တော့ဉာဏ်စိတ်ပေါ်လဲရှင်းလို့ရတော့မြင်တယ်ဆိုတာဉာဏ်စိတ်ပေါ်လို့မြင်တာဒါလေသူတတ်နိုင်တယ်လို့လက်ခံလို့ရပါတယ်ဘုရားဘာသာဆိုရင်စိတ်ကဒီချိန်မှာဘယ်လိုခုဖြစ်တယ်လို့ကြားဖို့လဲစိတ်ကဒီချိန်မှာတစ်ခုပဲဖြစ်တာပေါ့နော်ဘုလိုလည်းပဲဒီလိုလက်ရည်တွေမှာစိတ်ချိန်ပေါင်းလောက်ဖြစ်တယ်လို့ပြောတယ်။အဲဒီတစ်ပြေအဲလိုဆက်နိုင်နဲ့ပြန်ပြောရင်ကျွန်တော်ပြောင်းပေးဘူးပါလေနော်။ဆက်နိုင်ဆိုတာတစ်စက္ကန့်ဆိုရင်တစ်ဆိုတော့ဒီလိုလက်ရည်တွေအချိန်ပေါင်းလောက်ဘယ်လိုဆယ်ချိန်လောက်ကြာမှာ1စက္ကန့်ဖြစ်။အဲလိုဆိုရင်ဆက်နိုင်နဲ့ပြောမှာဆိုစိတ်ကဖြစ်တော့တစ်စက္ကန့်ကလေးတတန်းပေါ့နော်။ရှုပ်လို့ပါနဲ့တင်းတူတော့13တိုင်းတော့နော်။အဲ့တော့ဒီကျွန်တော်တို့တုံးနေတဲ့ဒီ technology ကနာနိုတက်နိုလော်ဂျီတော့ရှိတယ်။ဒီကဘေးကမှတဲတာတုံးနေတာ။တုံးနေတယ်နော်။ကျွန်တော်ပြောတာကသဘောပေါက်လား။တဲရဘိုက်ဆိုတာက1 second ဆိုအဲ့ကွန်ပျူတာ process လုပ်လို့ရတာတက်တူပါမှာ။နေတဲ့တော့တုံးညာကိုလုံး data တော့ process လုပ်လို့ရ။အဲ့တော့1 data process လုပ်လို့ဆိုရင်တက်တူက minus 9 second ဒီလို0.0000 shit လို့1 second ပဲကြာနော်အဲ့တော့ဒါ terabyte ဆိုရင်ခဏ second လုံး terabyte ကိုတော့လို့ရတယ်ကျွန်တော်နာနိုလောက်ပဲတော့ရတယ်ဒီလိုပဲလက်ပေါင်း2600လက်ဆိုပြရဒီမှာနော်လောကဖြစ်နေခဏခဏလုံးနဲ့ပေါင်းရဲ second လုံးလေးတော့ရှိရှိပေါ်ဒါ terabyte ကြီးညာနော်ဒီလိုပဲလက်ပေါင်း2600လောက်ပဲအဲ့ဒီခဏကိုဘယ်သူမှဒီနေ့ရောက်ဒီနေ့ဒီဒါရက်များပါလေလောကဖြစ်စဉ်ဘယ်မှမလျှော့ဘူးဟုတ်ဆိုလာများနေလည်းမလျှော့နိုင်ဘူးနေနေလည်းဘယ်မှလည်းမတူနိုင်ဘူးအလောအောင်ဘူးအဲ့တော့စိတ်ကဒီချိန်မှာတစ်ခုပဲဖြစ်တယ်1 second ဆိုခုနလက်ကတူဂရီတသိန်း1 second ဆိုဂရီတသန်းလောက်ဖြစ်တယ်တကူကသတိတန်းလောက်ပဲဖြစ်တယ်အဲ့လိုမြန်တဲ့စိတ်ကိုကျွန်တော်တို့ကွန်ပျူတာနဲ့လည်းဘယ်လိုမှလည်းနော်ဒီလိုပုံလို့ရအောင်ဆိုပြောနေတာမြင်လိုက်တဲ့အချိန်မှာမြင်စိတ်ပုံလို့မြင်ပါလေနော်ကြားလိုက်တဲ့အချိန်မှာလည်းကြားစိတ်ပုံလို့ကြားပါဒီနေရာမှာတော့ဒီမှာမိဘတင်တဲ့ပုံစံတွေရှိပါတယ်ကျွန်တော်ဒီအစည်းအဝေးတစ်ခုကိုပြည့်ညအာယုံပေါ်ဖို့အတွက်ဝိထိဘယ်နှချိန်ကြားရလဲလို့ကြားလို့မြင်တော့လေးချိန်နော်ဟုတ်လေးချိန်အဲ့လေခဏဒီမှာဒီမှာဆရာမကြီးလည်းပါတယ်သူတို့လည်းနည်းနည်းကျင်းတော့ရေးပြလိုက်နော်အဲ့တော့ဒီစိတ်ဘုရားဒီဘဝချုပ်မှာအရောတော့တက်တာလို့ရှိတယ်အဲ့စိတ်စိတ်ရည်ရမှာဓမ္မရည်ရမှာတော့ချောင်းကိုပုတ်တက်လာမှာဖြစ်တယ်ဒီနေ့လေဒီကြားလာတဲ့ဒီကမှာတို့ဘဝဘဝလို့ပြောတယ်နော်ဘဝဆိုတာကတို့ဖန်ဆင်းနေတဲ့ဘဝရချုပ်ပေါ်တာလေကျွန်တော်တို့ဘဝဘဝလို့ပြောကြတယ်ကျွန်တော်တို့ဘဝရချုပ်ပေါ်တာလေကျွန်တော်တို့ဘဝဘဝရချုပ်ပေါ်တဲ့ပုံကိုခံစားလို့မရဘူးဘဝကိုပြန်စစ်တယ်ဉာဏ်စီရနေလို့မြင်နိုင်ပါလေမြင်တာလေအကန့်အသတ်ရှိ
ဒီမှာလည်းကျွန်တော်ရေးတဲ့မှာဟုတ်ပြီ။ဟောဒီမှာရှိနေတဲ့ပုံစံအားလုံးရဲ့စိတ်ဓာတ်မှာဝါရချောပေါ်မှာအတော့တိုက်လာတယ်တိုက်လိုက်တယ်အဲ့လိုဖြစ်တယ်။အဲ့တော့ဆူကြပါဦး။အတိတ်ကုသိုလ်ကြောင့်လှပတဲ့ဘာမှုလေးတွေကျွန်တော်ကြည့်ပြီးဆိုပါတော့နော်။ဒါကဘာစိတ်လို့ခေါ်လဲလို့ဆိုတော့ကုသိုလ်ကြောင့်ပေါ်တော့ကုသလဝိပ္ပစေနော်။အတိတ်ကုသိုလ်ကြောင့်ကျိုးပြီးတဲ့ကုသလဝိပ
ဒီလိုမျိုးဒီကြောက်ဝင်ဒီမှာပေါ်တယ်ဘယ်ကစကနာဒီမှာပေါ်တယ်ဘယ်လိုဖြစ်စေတာဒီမလို့တော့အမှာပေါ်တယ်
ဒီစားရတာဝင်တယ်ဘုရားတော်ရမှာစကုဝိဇ္ဇေဒီမှာပေါ်တယ်ဒါဓမ္မနိယမှာပြီးတော့တံပြိဆိုင်ဒီမှာပဲပြန်တယ်တဏီရဏနာဝတံပြိဆိုင်ကိုဘုရားတော်လို့ခေါ်ပါတယ်ဒါလည်းဘုရားတော်လို့ခေါ်ပါတယ်ဒီစားရတာဝင်တယ်ဒီမှာကြတော့မှာဘုရားဒီမှာတဏီရဏကြတော့မှာမလို့ဉာဏ်စိတ်ဖြစ်သွားတယ်ဘုရားတော်ဘုရားဒီမှာပေါ်ပါတယ်ဟောစောဘုရားတော်ရမှာအဲ့တော့ပထမဝိဓိမှာ အစေးရုပ်ကိုနေနဲ့ဘယ်တော့ရအလုပ်များလုပ်လို့ရတယ်။ရရည်ရပါတော့ညာဆုံး။အဲ့ဒါကြောင့်မို့ဆေးပြညာနဲ့လည်းဆက်ဆက်ပြီးပြောနေပါတယ်။နောက်ဆုံးတွေ့ရှိချက်ကရင်တော့ကျွန်တော်ဘုံတော့တည်သွားရင်တွေ့နေတဲ့ဆက်ဆိုတော့ဒါပေရလို့ကျွန်တော်ဆုံးဖြတ်တယ်။အကြီးကတော့ဆုံးလို့ခါဘူး။အဲ့ခလေးတော့ဘရိတ်ကဖြစ်သွားပြီ။သူကကာယုဂတ်ပြန်ဖြစ်တယ်။ဘရိတ်လောကဖြစ်တော့ အမေတို့လည်းတရားပေါ်လိုက်တော့အဲ့ကာယုဒ္ဓမှာဒီလိုဆိုတော့ဒေါက်တာဓမ္မတာမီးရဲ့ဟောအော်သူဆရာတော်ရဲ့ဘာဘုရားတယ်လို့တောင်းကြည့်တော့ပေါ်ရတယ်ကံကကျွန်တော်ရှိရတယ်ပရောဖက်ဆာတယောက်ပေါ်ပါတယ်ဒီလိုပဲကြည့်စပယ်ရှယ်လင်းတယောက်ပေါ်ပါတယ်သူပြောတဲ့အခြေထဲမှာခေါင်းလုံးတည်တယ်ဒုတိယဘရိတ်လို့တော့ပြောတယ်အဲ့လိုပြောတယ်ဥစားတယ်ဘာလို့ဆိုတော့ဘရိတ်ရဲ့ ဒီနေ့အကျဉ်းကြီးပဲကျွန်တော်ပြောချင်တာနော်ပြောချင်တာအားလုံးဟောဒီပထမဝိသီမှာစက္ကူတော်ရတခါပဲလို့လည်းကျန်နေဆက်ချက်ချက်လို့ဒီမှာပဲဖြစ်တယ်ဒုတိယဝိသီကဘာလဲအမြင်လေးလို့မျက်စိမပုံလေးဘူးဒုတိယဝိသီကြတော့ဒီမှာပဲပြန်ပေါ်အဲ့ဒီတိုင်းပဲတိတာဘွယ်မှာဝင်သာစေတနာဘာဘုရားစေတနာဒီချိန်ကျတော့ဘာပုံလဲတော့ပြောရအောင်မနောဓာရဝိသံဒီမှာမနောဓာရဝိသံလေ ဒီမှာအကျင့်တယ်ခုနပြစ်စားတော်ဝဇန်းကောင်းတယ်ဒီမှာအကျင့်တယ်ဟုတ်ပြီအဲ့တော့အဲ့မှာလည်းပဲကိုတကယ်တော့ကျွန်တော်ပြောနေတယ်ခရိယာစိတ်ခရိယာစိတ်ကိုပြောတယ်ဘိဗတ်ဘာရိပါမေးချင်ပါတယ်ဒါလေးအသိထားဖို့ခရိယာစိတ်ကဘယ်မှာဘယ်ဘုဘုမှာဖြစ်နေကြအောင်ဘုရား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 
ဒီမှာပဲထပ်ဖြစ်တယ်တတိယဝိဇ္ဇာတော့ဒီတိုင်းမှာပဲ
အဲ့တော့ဒီမှာကရှင်ကြီးတို့ကတော့မဟာလေးရည်အဲ့လိုဆိုရင်ဒါလည်းစိတ်ကနာတစ်ချက်သူ့ကိုထပ်ပြီးတော့ခဏငယ်လေးနဲ့ထပ်ပေါ်ရင်ဥပ္ပတ်ဒီစာပြည့်တဲ့ဒီခဏပဲဒီဒါပေမဲ့ဒီထဲမှာဒီခဏဆိုတဲ့ပရမတ်ကခဏကကျွန်တော်တို့ကအတိတ်ကုသိုလ်ကံကြောင့်နောက်ပါတဲ့ဆင်းရဲကိုဆင်းရဲဆိုတဲ့အိဒါကိုဆိုတဲ့နောက်ပါတဲ့ပန်းလေးလို့ပြောတာပါနော်ကျွန်တော်ကတော့ဒီမှာကကျင်း
ma ho levato tutto il mondo, e neanche io mi ha detto di andare a fare tutto il mondo. Ma se andate a fare Gesù, e non mi ha detto di andare a fare tutto Gesù, e non lo ha. No, mi vuoi, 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 mi e ပြေဆုံးမှာဟုတ်ခန္ဓာရောမှာအခုပေါ်တာအဲ့တော့ပြောရင်တာကဘာပါလဲဆေးရုပ်လေးကိုမြင်လိုက်တဲ့အချိန်မှာဓမ္မရိယာမှာစိတ်ဓာတ်ရိယာမှာဒီတိုင်းပဲဖြစ်ခုနကကျွန်တော်ပြောပြီးတော့ဒီဇောစိတ်ပြင်းရလာပါတယ်ပန်းလေးလို့ပြောတယ်ဒီဇောစိတ်ကြတော့မှာပန်းလို့ဒီဒီကြည့်တဲ့စိတ်ကပေါ့ဒီမှာကမြင်စိတ်ပေါ်တယ်လို့ပဲပြောကြပါဒါပေမဲ့ဒီမြင်စိတ်မှာအားလုံးကိုမြင်သေးတော့ ဒီမှာပုံပုံနေတယ်ဘယ်လိုချစ်တနည်းအောင်တော့ဘယ်လိုလဲဘယ်လိုကမြင်လဲရစိနေပြီးစိတူရလာတယ်ဘယ်လိုပေါ်လဲဆိုတော့ဒီလေးချာပြတော့ရေးကြည့်နော်ဘယ်လိုတန်းတာဖြစ်ပြစ္ဆာသုဘဘယ်လိုလဲစိတ်ဓာတ်ကြီးအောင်မှာဒီမှာနေတယ်ကောင်းပါပြီဒါကုသလဝိပ္ပယ်ဆိုတော့လှပတဲ့ပန်းဆိုအကယ်၍လှပတဲ့ပန်းလေးပေါ့ဘုရားမှာအကုသလဝိပ္ပယ်ဣဒ္ဓာယောဘယ်လိုလဲအဲ့ဒါလုံးရုပ်ဆိုးတဲ့
ဒီနေရာကျတော့ဘာသောဖြစ်သွားလဲ။ဒေါသသောဖြစ်သွားတယ်။အဲ့အာယုံမကြိုက်ဘူး။အခုနအပြည့်အမြန်ရူပယတနာသက္ကုဝိညာဏဓာတုယတတ္တပိဋကဒိသဓမ္မနာအာရမပိစ္ဆကပစ္စယောလို့နှလုံးမသွင်းနိုင်တဲ့နေရာမှာဒေါသသောကိစ္စဘုဘလေးပါပြီ။ဘာမျိုးစီရောက်လာလဲ။တော့ဒီရတာလည်းဝိရိယကြောင့်ဒိသဘုဘချပြောင်းတယ်။အဲ့မှာမျိုးဘိဇတ်ဘက်ဆက်ဝဲကဝိနာပစ္စယတဏှာနဲ့ပဲနေနေပါဘူးဒီချိန်မှာဘယ်လိုလဲဟောလဲဝိနာပစ္စယဘောဓစိတ်ဝိနာပစ္စယဒေါမနတဒေါမနတပြီးတော့အဒီမောခဒီမောခပစ္စယဒါတော့ဇာဝုရှိမှန်ကြောင်းလေဒါတော့ဘုဒ္ဓအနေနဲ့ကျွန်တော်ပြောရမယ်အဲ့ဒါကိုနားလည်ခြင်းဘယ်လိုပေါ်လဲမိဘဝိဘင်းမိဘမာနောမြန်မာပြန်ထုတ်လာတယ်အဲ့ဒီမှာဝိပိပိမှာခန္ဓာပိစ္ဆဒုဗ္ဗာကိုကြည့်ပြီးပါတယ်ဒီစိတ်တကနာတစ်ချက်တိုင်းမှာပိစ္ဆဒုဗ္ဗာအင်္ဂါတွေကိုလုံးပါအာဟုဘောလေကျောဝိပုဗ္ဗာဘောလေဝိဇာပိမှာအင်္ဂါတွေတင်္ဂရာပိမှာဘလို့ဘောလေဟိုဝိညာဉ်ပြေဝိညာဉ်ပိမှာအဲ့လိုပေါ့ဘောလက်ဆိုဗျာတပ်ပြီးတဲ့နေနဲ့ပေါ်လာတာအလုံးအဟုတ်ပါဒီစိတ်တကနာတစ်ခုချင်းမှာဟိုစိတ်တစ်ခုဖြစ်လာတယ်ဖြစ်လာတယ်သူ့ရဲ့စိတ်တွေထဲမှာရှိနေတဲ့စိတ္တသိက္ခာရဲ့ဘောလေဒီချပဲချကြည့်ဝိသဘုပ္ပလည်းနဲ့အင်္ဂါတွေကိုပြည့်စုံပါအဲ့တော့အကျန်လေးကျွန်တော်နည်းနည်းလေးဒီမှာလေးလေးပြောပြောဘုံတော့ပြောလို့နည်းနည်းတော့ဘုရားကြီးကအဲ့ဒီဇောစိဥရဇောမှာစေတသိက်ကနေဘုပ္ပသဘာဝနာစေတသိက်ကနေလုံးပါတယ်နော်အဲ့ဒီမှာကဲကောင်းဒီမှာဝိသဘုပ္ပကကျွန်တော်မလဲလို့ပြောတယ်နော်ဘုသောဝိသဘုပ္ပအင်္ဂါကိုလည်းနည်းနည်းပြောကြည့်ဒီဇောစိတ်ဖြစ်ခဲ့တာအတိတ်ကောဒီလိုပဲဇောစိတ်ဖြစ်နေတာအတိတ်ကောအဝိဇ္ဇာကြောင့်ဖြစ်တယ်။အတိတ်ကောအဝိဇ္ဇာမသိလို့ရင်ခံပြီးတော့ဒါကိုကျွန်တော်တို့ဒီမှာရှိနေတယ်။သူပ္ပိလို့ပုံလို့ခေါ်တယ်ဒီလိုရဲ့အခုကျွန်တော်တို့ဇောစိတ်။အဲ့တော့အတိတ်ကောအဝိဇ္ဇာဖြစ်စရာသင်္ခါရဆိုရင်သင်္ခါရကကောင်းသောပုံရမင်းသင်္ခါရနော်။ခန္ဓာကိုယ်ဒီလားဘုလုပ်ခဲ့တယ်။ပြီးတော့ဝိညာဉ်ကဒီမှာဘာဝင်ဖြစ်တယ်ဒီမှာဒီလိုမကြည့်ပါနဲ့ဒါကဒီမှာလည်းကြည့်ဒီတရားလေးကိုကြည့်ဝိညာဉ်နဲ့ပြောပါမယ်ဒီခိုက်လေးပါတော့စက္ကုဝိညာဉ်ဝိညာဉ်အဲ့တော့ဝိညာဉ်ဆိုတော့စက္ကုဝိညာဉ်ရတယ်နောက်တော့နာယုတ်ကတော့အဲ့စက္ကုဝိညာဉ်နဲ့ဒီလိုကဖြစ်သွားတယ်ဒီအစေယုတ်ရဲ့စေတသိက်ဘုံရတယ်ဝိညာဏပစ္စယနာမလို့နာမရူပပစ္စယတက်လာရတယ်တက်လာရတာဒီမှာဒီချိန်မှာမရောရတတ်ဘူးစက္ခာယတနာဟုတ်ဝိသဒုဘအင်္ဂါနဲ့တိုက်တယ်။အာရဏာဖြစ်စရာဖတ်တာဖတ်တာမပါဘူးလား။သဗ္ဗဒါနာစေတိဖတ်တာဖတ်တာဖြစ်စရာဝေဒနာဝေဒနာမပါဘူးလား။ဝိသဒုဘအင်္ဂါ။ဒါပေမဲ့ဝေဒနာဖြစ်စရာတော့တဏှာကိုမသွားသေးဘူး။အင်္ဂါကတော့ဒီမှာရှိ။လူစိအောင်မှုတွေဒီမှာကဘယ်လိုခေါ်လဲ။ချိတ်ဆက်ကလေးတွေရှိ။ဘယ်မှာကြမှာလူစိဝိသဒုဘလည်းဒီလိုမျိုးအဲ့ကံကြတော့ဝိညာဉ်ပစ္စယတဏှာလည်းအ
阿不都就比较薄了嘞，不高嘞，内胆有水，胃胆没水啊，懂了的。不，内胆有来蘑菇，内胆有来蘑菇，你啥胆有水呢？胃胆没水啊，红的啥来？那边没，我是胃胆那边，我还是。乌里山那里面是云南的山，乌里山的山，李宝干的山，干嘛不干嘛有的？给路，乌里山那里面是嘛，云南的山，乌西的山，这些啊，干嘛不干？哦，都叫我干嘛吧，李宝干，是的，就，哎，不能那个，哎喽，老板的石油水，老板的另外面那叫路灯，我讲的啥？什么地方嘛？世界里的都蛮高的。我刚才在周围叫我说我刚才是有一个人的时候我跟他们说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 我跟他你是干的？累了，你骨头就比较嘛苦的，但是蛮多累了，天气还好，哎呦，不管你那走路多晚，你们怎么办？你骨头就比较么，我跟你们天气还好，你还蛮平安些。我感觉你熬个天凉的过着，好了。我在那地方，路上的车比较多，比较多的也不乱，就是我们天气的，如果你是干的，兄弟。我们叫做记忆的话就记忆的他到时候会拍的话就发现了。背后啊就是为你那种精神。你把我还是一个他是一个人。他是一个我们的人不会打的一些人没事别人我记得跟他的人来说真的。他的主要为什么在所以为什么上一个吗你看你把路弄回家嘛嘞，百姓呢，对不来说了，你说吧，一般是不对的。现在你也嘛，他妈你也嘛，我毕竟阿爸，爹爹不玩，阿爸来搞我，背地里也玩，喏，这种好了没？再说点好。